တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့စပြင်မဲ့ Enemy ကတော့ Tokyo Revenger Season 1ရဲ့ Episode 2နဲ့3ပဲဖြစ်ပါတယ် Episode 2ရဲ့အစမှာတော့ Naruto က Takemichi ကိုသူ့အိမ်ခေါ်သွားပြီး Takemichi ရဲ့အစွမ်းနဲ့ပတ်သက်ပြီးလေ့လာထားကြောင်းပြောပြတယ် Tokyo Manji Gai နဲ့ပတ်သက်တဲ့အကြောင်းတွေကိုရှင်းပြပြီး Tokyo Manji Gai ရဲ့ကောင်းဆောင်ဖြစ်တဲ့ Sano Manjiro နဲ့ Kisaki Tataro ကိုတိတ်မှတောင်းနဲ့တောင်းမတွေ့အောင်တားခိုင်းတယ်သူတို့နောက်တော့မတွေ့ခဲ့ရင် Tokyo Manjiro Gai နဲ့ပေါ်လာမှာမဟုတ်လို့ Ina လည်းတိတ်မှမဟုတ်ဘူးလို့ပြောပြီး Takemichi ကိုအတိတ်ကိုပြန်သွားခိုင်းတယ်အတိတ်ကိုပြန်ရောက်ရင် Gai ကောင်းဆောင်နှစ်ယောက်တည်းကတယောက်ကိုတွေ့အောင်ရှာပြီးအနားမှာနေရင်နဲ့ချင်းချင်းမတွေ့ပြအောင်လုပ်ဖို့ပြောတယ်။အဲ့ဒါနဲ့တကီမီချီကအတိတ်ကိုဘလို့ပြန်သွားရမလဲမေးတော့နာဝူတိုကသူ့ရဲ့လေးလာသုံးသက်ချက်အရာသူတို့နှစ်ယောက်လက်ချင်းထိမိရင်အချိန်ကူးနိုင်ကြောင်းပြောပြတယ်။အဲ့ဒါနဲ့သူတို့နှစ်ယောက်လည်းလက်ဆွဲနှုတ်ဆက်လိုက်ကြပြီ။တိတ်ကိုပြန်ရောက်တော့သူကရှံပွဲတစ်ခုတည်းကိုကြောင်းနေပြီ။တောင်းသားတွေကလည်းရှယ်အားပေးနေကြတယ်။တကီမီချီလည်းကြောင်းနေတော့မှတစ်ဖက်လူထိုးလိုက်တာကြောင့်တစ်ခါတည်းမှောက်သွားတယ်။သူတတိပြန်ရလာတော့သူ့ကိုခီယိုမာဆာတို့အဖွဲ့ကသူတို့လောင်ကြီးရှုံသွားလို့ဝိုင်းထိုးနေကြပြီ။အဲ့နောက်မှာတကီမီချီလည်းခီယိုမာဆာကတိုကျိုမန်ဂျီဂိုင်းကမန်တရီရသွားပြီ။သူတို့ခိုင်ကောင်းဆောင်ဖြစ်တဲ့ဆာနိုနဲ့ခီဆာကီတို့နဲ့တွေ့လို့ရမလားဆိုပြီးမေးလိုက်တယ်။အဲ့မှာခီယိုမာဆာကဒေါသထွက်သွားပြီးတကီမီချီကိုဒုံးနဲ့အပြင်းထန်ရိုက်ကနောက်တစ်ခါသူ့ရှေ့မှာဆာနိုရဲ့အကြောင်းတွေထပ်မပြောဖို့ပြောသွားတယ်။ခီယိုမာဆာရဲ့ရိုက်နှက်မှုတွေကြောင့်တကီမီချီလည်းအတော်ကြောက်သွားခဲ့ပြီး Naruto နဲ့တွေ့ကအနာဂတ်ကိုပြန်ဖို့လုပ်တယ်။ Naruto တို့အိမ်ရှိကိုရောက်တော့ Hina နဲ့တွေ့ပြီး Hina ရဲ့ပြောစကားတွေကြောင့်သူလည်း Hina ကိုကောက်ကွယ်ပေးမယ်လို့ပြောရင်းနဲ့သူကြောက်နေတဲ့ခီယိုမာဆာကိုရှင်ဆိုင်ဖို့ဆုံးဖြတ်လိုက်တယ်။နောက်နေ့ရောက်တော့ခီယိုမာဆာတို့ကတကီမီချီတို့အဖွဲ့ထဲမှာရှိတဲ့ Takuya ကိုချိန်ပွဲထဲမှာဝင်ထိုးခိုင်းပြီးပွဲစတော့တကီမီချီကပွဲကိုရဲဖို့ပြောလိုက်ကခီယိုမာဆာနဲ့ထိုးဖို့စိန်ခေါ်လိုက်တယ်။ပွဲစတော့ခီယိုမာဆာကနောက်တားမရဖို့ပြောပြီးတကီမီချီကိုစထိုးတယ်။တကီမီချီဒုက္ခနေရတာကိုကြည့်ပြီးသူတငယ်ချင်းအခွန်ကတော့ခီယိုမာဆာကိုတတ်ဖို့ဓားပါထုတ်လိုက်တယ်။တကီမီချီလည်းစတိုက်ထိုးခံနေရလို့သူတငယ်ချင်းတွေကအရှုံးပေးလိုက်ဖို့ပြောပေမဲ့တကီမီချီကဘွားမှာအရှုံးပေးလို့မရတဲ့အရာတွေရှိတယ်လို့ပြောပြီးခီယိုမာဆာကိုသူ့ကိုနိုင်ချင်ရင်သူ့ကိုတတ်မှတ်ရမယ်လို့အော်ပြောလိုက်တယ်။ခီယိုမာဆာလည်းတကယ်တတ်မယ်ဆိုပြီးသူ့ရဲ့ဒုတ်ကိုတောင်းနေတဲ့အချိန်မှာ Tokyo Manji Gai ရဲ့ဒုကောင်းဆောင်ဖြစ်တဲ့ Dragon နဲ့ခေါင်းဆောင်ဖြစ်တဲ့ Mikey တို့ရောက်လာခဲ့တယ်။သူတို့နှစ်ယောက်ရောက်လာတာနဲ့တခြားចောင်းသားတွေကနှုတ်ဆက်လိုက်ကြပြီးခီယိုမာဆာကိုဒရဂန်ကကန်လိုက်ပြီးဂိုင်းချုပ်ကိုဥညွန့်ရင်ခါမကုံထားဖို့ပြောတယ်။မိုက်ကီကတာကီမီချီကိုဒီနေ့ကစပြီးသူနဲ့တငယ်ချင်းလှုပ်ဖို့ပြောလိုက်ကခီယိုမာဆာကိုတော့ကန်လိုက်ပြီးဇတိုက်ထိုးကသူတို့ခိုင်ကိုနာမည်မဖြတ်ဖို့ပြောပြီးထွက်သွားခဲ့တယ်။ညရောက်တော့တာကီမီချီကိုသူတငယ်ချင်းတွေကမိုက်ကီနဲ့တငယ်ချင်းဖြစ်သွားလို့အကြနေကြပြီးအခွန်ကတော့သူဒီနေ့ခီယိုမာဆာကိုတတ်ဖို့လုပ်ခဲ့ကြောင်းနဲ့တာကီမီချီကြောင့်သူတို့အားလုံးခီယိုမာဆာရဲ့လက်ကနေလွတ်မြောက်လာတာလို့ပြောကသူတို့အားလုံးလည်းပျော်နေကြတယ်။နောက်နေ့မနက်မှာတော့တာကီမီချီလည်းဟီနာနဲ့အတူကြောင်းသွားရလို့ပြောနေခဲ့ပြီးညနေရောက်ရင်လည်းသူတို့နှစ်ယောက်အတူဒိတ်လို့ပို့ပြောထားကြတယ်။ကြောင်းရောက်တော့စတဲ့နေ့ချိန်မှာမိုက်ကီတို့ကအခန်းထဲထိဝင်လာပြီးတကီမီချီကိုအပြင်သွားဖို့လာခေါ်တယ်။တကီမီချီလည်းအခန်းအပြင်မှာမှောက်နေတဲ့တတရနှစ်တွေကိုတွေ့ပြီးအံ့ဩနေခဲ့ကမိုက်ကီတို့ကအဲ့ကောင်တွေကိုနေပြီးသွားနေလို့တကီမီချီလည်းကြောက်နေတယ်။အတန်းအပြင်ရောက်ခါနီးမှာမိုက်ကီတို့နဲ့စကားရပ်ပြောနေတော့ဟီနာကတကီမီချီနိုင်ချင်းခံနေရတယ်လို့ထင်ပြီးမိုက်ကီပါကိုရိုက်လိုက်ကတကီမီချီကိုလက်ဆွဲပြီးထွက်လာခဲ့တယ်။တကီမီချီလည်းမိုက်ကီကဟီနာကိုပြန်ရိုက်မှာစိုးတာကြောင့်ဟီနာကိုမထိနိုင်လို့ပြောတော့မိုက်ကီကဂူးမဆိုင်ဘူးဆိုကထိုးဖို့ရွယ်ပြီးစလိုက်တယ်။သူကမိန်လေးတွေကိုမရိုက်တဲ့ကြောင့်နဲ့ဒရဂန်ကလည်းသူတို့ကိုခံပြောရဲတဲ့တကီမီချီရဲ့တတိကိုချီကျူးလိုက်တယ်။ကျောင်းဆောင်ကိုရှင်းပြပြီးတဲ့အခါမှာတော့ဟီနာလည်းမိုက်ကီကိုရိုက်မိတဲ့အတွက်တောင်းပန်ခဲ့ပြီးမိုက်ကီကလည်းသူမဟုတ်ဘဲနဲ့အခြားသူတွေဆိုရင်ဟီနာအနေနဲ့ဖြစ်နိုင်တာကြောင့်နောက်မလုပ်ဖို့ပြောတယ်။ဟီနာလည်းဒိတ်ကိုနောက်မှလုပ်မယ်လို့ပြောပြီးငန်းချင်းနေနဲ့လိုက်သွားဖို့ပြောတယ်။မိုက်ကီကတာကီမီချီကိုဟီနာလိုမိန်ကလေးကရှားတာကြောင့်တခြားကျူးဆိုင်ဖို့ပြောပြီးသူတို့သုံးယောက်လည်းအပြင်ကိုထွက်လာခဲ့ကြတယ်။အပြင်ရောက်တော့သူတို့လည်းစပိန်စီးကြရင်းနဲ့မိုက်ကီကတာကီမီချီကိုသူ့အကိုနဲ့တူလို့သဘောကျကြောင်းပြောတယ်။သူတို့လည်းလမ်းဘေးမှာနားနေတော့မိုက်ကီကလူမိုက်တွေအတွက်တခစ်ဆန်းအောင်လုပ်မှာမို့လို့တာကီမီချီလည်းအတူပါဖို့ပြောတယ်။ဒရဂန်ကလည်းတာကီမီချီလိုအရာရာကိုရင်ဆိုင်ရဲတဲ့ကောင်မျိုးကရှားတာမို့လို့သူတို့အဖွဲ့ထဲဝင်ဖို့အတွက်စဉ်းစားထားလို့ပြောရင်ထွက်သွားကြတယ်။တကီမီချီလည်းအနာကမှာဖြစ်မဲ့အကြောင်းတွေကိုစဉ်းစားရင်အင်ပြန်လာတော့လမ်းမှာចောင်းသားတစ်ဖွဲ့နဲ့တွေ့ပြီးသူလည်းအဲចောင်းသားတွေကိုမြင်ဘူးတယ်လို့ထင်နေတော့ episode 3လည်းပြီးဆုံးသွားခဲ့တယ်။အစုံကြီးရှုပေးခဲ့ကြတဲ့အတွက်တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။